ဧရာဝတီညောင်မြို့ရဲမှာတရုတ်နိုင်ငံကတည်ဆောက်မဲ့မြစ်စုံရေကာတာစံငင်းကိုကန့်ကွက်တဲ့လက်မှတ်ကောက်ခံတာကို2019ခုနှစ်ဖေဖော်ဝါရီလပထမပတ်ထဲမှာစတင်လှုပ်ဆောင်နေတာဖြစ်ပါတယ်။လက်မှတ်ကောက်ခံရတဲ့ပတ်သက်ပြီးတာဝန်ရှိသူတို့ကအခုလိုရှင်းပြထားပါတယ်။ကျွန်တော်တို့ဧရာဝတီမြေကြီးကကျွန်တော်တို့မြန်မာနိုင်ငံရဲ့အတွက်ကြောဖြစ်တယ်။အတွက်ကြောဖြစ်တဲ့အတွက်ကျွန်တော်တို့ကဧရာဝတီမြေကြီးတိမ်ကောနှိမ့်မြောက်သွားမှာဆုံးရှုံးသွားမှာကျွန်တော်ကလုံးဝမလိုလားမလိုလားတဲ့အတွက်ကျွန်တော်တို့ဒီတရားဝင်ချစ်သူများအဖွဲ့ရဲ့ကျွန်တော်တို့ညီညာမသိများပြီးကိုရဲအဖွဲ့ရဲ့ပူးပေါင်းပြီးတော့တနေငံလုံးကိုလုပ်ကြပါတယ်ကျွန်တော်တို့လုပ်ပြီးတာနဲ့မက်စတာထဲမှာကျွန်တော်တို့လက်မှတ်တွေထူသီးပြီးတော့နိုင်ငံတော်တိုင်ပင်ခံယုံကြည်နိုင်ငံတော်တိုင်ပင်ခံတိအောင်ကျွန်တော်တို့ပို့ဆောင်ပေးမှာပါဒီတရားဝင်ဆုံစီမံရေးကန့်ကွက်လက်မှတ်ကောက်ခံတာကိုတရားဝင်ချစ်သူများအဖွဲ့နဲ့ငြိမ်းချမ်းပါစေမြန်မာပြည်အဖွဲ့ကပူးပေါင်းကောက်ခံနေတာလည်းဖြစ်ပါတယ်မြေဆုံစီမံရေးလုပ်လိုက်မယ်ဆိုရင်တရားမြစ်ကိုမိတင်းလောက်ကိုင်းစားတော့ကြတဲ့အခြားခံရတွေပါလေအခက်အခဲရှိမယ်လို့ပြောပါရယ်မြေဆုံကိစ္စကတော့ကျွန်တော်တို့ကတော့ပြည်သူအနေနဲ့ကတော့ဒါကိုမနစ်သက်ဘူးလေတရားဝီသားတွေပိုင်းပြီးတော့အများကြီးကြိုးရှိတာပေါ့လူနေမှုစနစ်တွေခုနေတော်တော်လေးဒါတွေကတိမ့်မသွားတဲ့အခါကျတော့ရောင်းရင်းဝယ်တာတွေရောရုပ်ဖွင့်ပြောမှုတွေရောအများကြီးနေတာပေါ့အခုလိုအရာမြေဆုံကြီးကတော့စီမံကိန်းတန်ခွက်တဲ့လက်မှတ်တွေကိုညောင်မြို့ရောကနောင်မပိစိတ်ရွှေတီတပြေကိုစတဲ့တိုက်နယ်တွေမှာလိုက်လံကောက်ခံရပြီးဟင်္ဒရာကျန်ရင်းနဲ့အင်ကူမြို့တွေမှာလည်းပြုလုပ်သွားမှာဖြစ်ပါတယ်။ညောင်မြို့နယ်ကကျန်နေတဲ့တိုက်နယ်တွေကိုနောက်ရက်တွေမှာထပ်မံကောက်ခံတော့ရှိတယ်လို့ဦးဆောင်သူတွေကဒီဗီဗီကိုပြောပါတယ်။ကျွန်တော်ကိုကိုကြည်ပါခင်ဗျာ။